ကျမယောဂမဖြစ်ခင်တော့ကတော့ဗောနော်မနေ့ပိုင်းဆိုရင်အိပ်ရထားတဲ့အချိန်ကျရင်ခေါင်းတွေကမူးတယ်လူကနှုံးနေတယ်ခါးတွေကလည်းမကြမကြနာပါတယ်အဲ့နဲ့ဒီလိုပဲနေပြီးတော့2016မေလောက်မှာဗောကျမဟိုဘန်ကောက်မှာ medical check up လုပ်ပါတယ်အဲ့မှာလုပ်တဲ့အခါမှာရရှိတဲ့သွေးဖြည့်တွေရဗောနော်ဟိုဆရာဝန်တွေကကျမကိုပြောရဲဆိုရင်သွေးဆရာဝန်ဗောသွေး specialist ဆရာဝန်တွေရဲ့ဟိုပြန်ပြီးတော့အထူးကုပါလို့ပြောတယ်အဲ့နဲ့ကျမတို့လည်းတိုင်ပင်ပြီးတော့နောက်ဆုံးစင်ကာပူ General Hospital ပေါ့အဲ့က National Cancer Center မှာကျမဘုံမဲရိုးပေါ့ဘုံမဲရိုးရိုးရင်းချင်းစီပေါ့အဲ့ရိုးရင်းချင်းစီကင်ဆာပေါ့နော်အဲသူ့ရဲ့ biopsy လုပ်တယ်နောက်ပြီးတော့ MRI ရိုက်တယ်ပြီးတော့ whole body ပေါ့ X-ray တွေရိုက်တယ်ပေါ့နော်အဲ့အဖြေတွေရဆိုရင်ကျမမှာ multiple myeloma ယောဂါစဖြစ်ပြီပေါ့နော်ဆိုတော့ဒီယောဂါကတော့ဘာလဲဆိုရင်အခုတက်ထိပေါ့နော် incurable disease ပေါ့ပူတာလို့မပြောက်ကဲနိုင်တဲ့ယောဂါလို့ပြောပါတယ်ဆိုတော့သူကချင်းစီတဲကပေါ့နော်ပလတ်စမာဆဲတွေအဲ့ဒီဟာတွေကဟိုချိန်သွားပြီးတဲ့အခါကျတော့ကင်ဆာဆဲကိုပြောင်းတယ်ပေါ့ပြီးရင် white blood cells တွေဟိုခန္ဓာကိုယ်ရဲ့ကိုယ်ခံအားတွေကိုတိုက်ပေးတယ် white blood cells တွေကယော့သွားမယ် platelet တွေကယော့မယ်နော်နောက်ပြီးတော့ဟို red cell တွေပေါ့နော်ဟိုသွေးနှူးဥတွေကလည်းယော့ကြမယ်ပေါ့အဲ့ဒီလိုမျိုးနဲ့တဖြည်းဖြည်းနဲ့ဆိုးွားလာတဲ့ယောဂါအခြေအနေပါဒါမဲ့လေဆရာဝန်ကကျမရဲ့တွေးအဖြေတွေနဲ့အကုန်လုံးကြည့်ပြီးတဲ့အခါကျတော့သူကဘာပြောလဲဆိုတော့ဒီယောဂါရဲ့အဓိကပေါ့နော် crab ပေါ့ CRAB ပေါ့နော်အဲ့ crab မှာဆိုရင် C ရတော့ဘာလဲဆိုရင်သွေးထဲမှာရှိတဲ့ calcium ဓာတ်ပေါ့အဲ့ဒါတွေကများတယ်အားတော့ renal failure ပေါ့ကြောက်ကတ်ပေါ့နော်သူကကြောက်ကတ်တွေထိခိုက်မယ်နော် A ရတော့ anemia ပေါ့နော်သွေးအားတွေတအားကျမယ် B ရတော့ bone pain ပေါ့ကိုကအရိုးတွေအထုတက်ပြစပိုင်းပေါ့နော်ကြောရိုးတွေကနာကျင်မယ်အဲ့ဒီ symptom တွေကကျမမှာမရှိသေးဘူးပေါ့မရှိသေးတော့ကျမဒီ asymptomatic myeloma ပေါ့ကုသဖို့မလိုသေးဘူးနေ treatment မလိုသေးဘူးဒါပေမဲ့ပုံမှန်တော့ check up လုပ်နေရမယ်ဆိုတော့အဲ့ဒါကျမကိုဘာလဲဆိုရင်ပထမပိုင်းမှာတစ်လတစ်ခါနောက်နှစ်လတစ်ခါသုံးလတစ်ခါနောက်ပိုင်းကျတော့နည်းနည်းအခြေအနေတွေမှန်လာတဲ့အခါ5လတစ်ခါ6လတစ်ခါ8လတစ်ခါအဲ့လိုအများအမ်းခေါ်ပြီးတော့သွေးစင်နေရပေါ့အဲ့တော့ကျမကလည်းဗာလဲဆိုရင်ဒီယောဂါလေးလည်းတိလဲတိလိုက်ရောစိတ်ကတအားပူတာကင်ဆာကင်ဆာဆိုတော့ငါတော့သေးရတော့မှာအဲ့လိုပေါ့နော်အဲ့တော့စိတ်ကအယမ်းပူပြီးတော့ကျမဒေါက်တာဒေါ်တင်မာထဲနေတိုင်ပြင်ပြီးတော့ကျမလင်းစည်းကိုစပြီးတော့တောက်ပါတယ်လင်းစည်းဆက်ဆံခြင်းတောက်ခြင်းတော့တနေ့ဘောနော်လင်းစည်း20ပိုလန်40ပေါ့အဲ့လိုတောက်ရတဲ့တဖြည်းဖြည်း dose လို့လိုက်တာနှစ်လကြာမှကြာတော့တနေ့ကိုတပလင်းနှုံးနဲ့ကျမတောက်ပါတယ်တောက်တဲ့ခါကျမှဆယ်မကြီးကလည်းကျမကိုအာနေတောက်တဲ့ dose ကတအားများတယ်အဲ့တော့နေဆုပ်အားကောင်းအောင်လို့ဗိုက်တာမင်စီလေးနဲ့တော့တွဲတောင်းတော့ကျမကိုပြောတယ်အဲ့နေကျမလည်းအဲ့လိုနှုံးနေပေါ့တောက်လာတာတစ်နှစ်လောက်ကြာမှာပေါ့တောက်လာရဲ့တစ်နှစ်လောက်ကြာအတွင်းမှာဆိုရင်ကျမရဲ့သွေးဖြည့်ကချိုးဟာတွေကလည်းကောင်းလာတယ်ချိုးဟာတွေကလည်း stable ဖြစ်လာတယ်ပေါ့နော်အဲ့လိုမျိုးနဲ့ပဲကျမနေလာတာပေါ့နေလာနေပြီးတော့2019 September လောက်မှာပေါ့အဲ့ကနေစပြီးကျမမသွားဖြစ်တော့ဒါမဲ့လည်းကျမ2021 July မှာကျမအဲ့ဒီလင်းစည်းတွေတောက်ထားတဲ့အချိန်ကြောင့်Delta COVID ဖြစ်တယ်အဲ့မှာကျမလုံးဝအောက်ဆီဂျင်မကြောက်ဘူး။ကျမအောက်ဆီဂျင်ဒီ68တရာအများအားရှိတယ်။မိသားစုတွေရောဆွေမျိုးတွေရောကျမမှာဒီယောဂအခန်းရှိရတဲ့အတွက်အရန်စိတ်ပူတာ။ဟာဒေတာကိုဝိဖြစ်တယ်ဒုက္ခပဲပေါ့နော်။ကျမကအရန်စိတ်ပူတာအောက်ဆီဂျင်ဘူးတွေဘာလို့ဘေးနားမှာချထားတာပေါ့။ဒါပေမဲ့ကျမအောက်ဆီဂျင်လုံးဝမကြဘဲနဲ့ဒေးတန်းမှာပဲကျမပြန်ပြီးနှက်လန်ထူသွားတယ်။နောက်တစ်ခါအိုမီကရွန်လည်းတစ်ခါထပ်ဖြစ်ပြန်အောင်ဖြစ်လေဒီတိုင်းပဲခဏလေးနဲ့ပြန်ပြီးကျန်းမာလာတယ်ပေါ့နော်။ဆိုတော့အဲ့လိုနဲ့နေလိုက်တာကကျမဒီ၃နှစ်အတွင်းမှာတော့ကျမဒီလင်းစည်းတောက်သုံးမှုကပော့လျော့သွားတာပေါ့လျော့သွားတယ်။ဟိုရင်တော့တနေ့ကိုတပလင်းနှုံးနဲ့တောက်ရာနေလျော့သွားတယ်။ဒါ40 80အဲ့လိုမျိုးတွေလည်းလျော့သွားတယ်ပေါ့နော်။တစ်ခါကျရင်30 60အဲ့လိုမျိုးတွေလျော့သွားတယ်။လျော့သွားလိုက်တာ2022ဂျော်မှာကျမပြန်ပြီးဈေးသွားပြန်စစ်ဖြစ်တယ်။အဲ့လိုစစ်ဖြစ်တဲ့အချိန်မှာဘာလဲဆိုရင်ဆရာဝန်ကကျမကိုဘုံမဲရိုးပြန်ရိုက်တယ်။ဘုံမဲရိုးပြန်ပြီးထုတ်တယ်ပြီးတဲ့အခါကျတော့ကျမကို CT scan ပြန်ရိုက်တယ်။ X-ray ရိုက်တယ်။ရိုက်ပြီးတော့အဖြေတွေရ။မရတော့ဘူး။ချက်ချင်းကုသရတော့မယ်။ဒီ treatment ယူကိုယူရတော့မယ်ပေါ့နော်။အဲ့လိုယူရတော့မယ်ဆိုတော့ဟိုခုနကတော့တစ်ခုလေးပြန်ခဲ့တာကဒီ Singapore General Hospital မှာတောင်မှကျမမေးတယ်။ဆရာဝန်ကို။ဆရာကျမလင်းစည်းတောက်လို့ရလား။ဆရာပြောရတယ်။ရတယ်ဆိုလို့လည်းကျမစားဖြစ်ခရေကတောက်ခဲ့တာပေါ့နော်။ဆိုတော့အဲ့လိုနဲ့ treatment စပြီးတော့ယူတဲ့ July 2022မှာပေါ့နော်အဲစပြီးစိတ်ယူတယ်ယူတော့ကျမကိုဟိုဆေးစပေးတဲ့လက်ထောက်ဆရာဝန်ပဲနေတခြားဆေးတွေအကုန်ရရမယ်မတောက်နဲ့ဆိုတော့ကျမလည်းကြောက်ပြီးတော့လင်းစည်းကိုရက်လိုက်ရတာပေါ့
ရလိုက်ပြီးတော့သူတို့ပေးတဲ့ treatment တွေပေါ့เนาะဆေးထိုးတယ်ဆေးတိုက်တယ်အဲ့ဒီဟာတွေ ਨੇ ကျွန်မ၄လခွဲပေါ့ပထမတစ်ပိုင်းက၂လခွဲပေါ့အဲ့မှာဆေးကုခုတော့၂လခွဲအတွင်းမှာပဲတစ်လခွဲလောက်လဲကြာအောင်ကျွန်မစိတ်ထဲမှာဟာလင်းစည်းတအားပြန်တောက်ချင်စိတ်တွေဖြစ်လာတယ်ဖြတ်ထားရအောင်ဒီပြန်တောက်ချင်နေစိတ်တွေအတအားဖြစ်လာတော့အာဆ iam မကိုလည်းဖုန်းဆက်တယ် iam မနေခွေတွေပြန်ကြည့်ပြီနင့်မနေဆုံးဖြတ်အဲ့လိုမျိုးပြောတာအဲ့နဲ့ကျမလည်းတော့တင်မထဲခွေတွေလည်းပြန်ကြည့်ပြီးတော့ကျမပါကျမလင်းစည်းတနည်းကိုတပလင်းနှုံးနဲ့ပြန်တောက်တယ်ဆိုတော့ပြန်တောက်ပြီးတော့ကျမအဖြေတွေကဘလောက်တောင်ကောင်းလာလဲဆိုရင်ဆက်ဆက်ချင်းမှာကျမတို့ရဲ့ multiple myeloma ကိုပြတယ် mben ပေါ့နော်သွေးထင်းက mben ကဆက်ဆက်ချင်းမှာကျမ58ရှိတယ်58ရှိရနေပြီးတော့ရှေ့ပိုင်းနှစ်တွေမှာ26အဲ့လောက်ထိကျလာတာကျလာပြီးတော့တဖြည်းဖြည်းပေါ့နော်ဒီကုသမှုပိုင်းမှာလေကျမလင်းစည်းကိုလင်းစည်းပူလောင်အားဖြည့်လိုက်တဲ့အခါကျတော့အများကြီးတိုးတက်လာတာပေါ့သွေးအဖြည့်ရနေလခွဲလောက်ကြာတဲ့အခါကျတော့ဆရာဝန်ကကျမကိုဘာပြောလဲဆိုရင်နေ့ရက် mbank ကနော်တိုးတက်လာပြီအဲ့တော့နေ့လဲခန္ဓာကိုယ်က body ကလည်း fit ဖြစ်တယ်ဒါဆိုရင်ငါတို့ဒီဟို scan ပေါ့နော်ကုသမှုအနေနဲ့ဟော stem cell transplant လုပ်မယ်အရင်တော့ကတော့ဘုံမဲရို transplant ပေါ့နော်ယိုရင်းချင်းစီတွေကချင်းစီကိုထုတ်ပြီးတော့တခြားဟိုကျန်းမာတဲ့ချင်းစီကိုပြန်ထည့်အဲ့လိုမျိုးလေလုပ်တာပေါ့အခုကတော့သူက method တွေတိုးတက်လာတော့ stem cell transplant ပေါ့ခန္ဓာကိုယ်တွေကဟိုယိုဟိုနင်းတွေကသွေးတွေကပေါ့ stem cell တွေကိုထုတ်လိုက်မယ်နော်တစ်ဖက်ကထုတ်မယ်ထုတ်ပြီးဆက်နဲ့လှည့်လိုက်ပြီးတော့ဒီကျန်းမာတဲ့ stem cell တွေကိုရွေးထုတ်လိုက်မယ်ရွေးထုတ်ပြီးတော့သူကသိမ်းထားလိုက်မယ်ပြီးရင်ကျန်းမာကိုကျန်တဲ့သွေးတွေကိုဒီဘက်တစ်ဖက်ကနေပြန်ထည့်ပေးမယ်ထည့်ပေးပြီးရင်သူက high dose chemo ပေးမယ်ပေါ့high dose chemo เนี่ยจม้าโอ้ไปไล่ไปอีกครั้งขานาโกอ่ะยังอิมมูอ่ะย่อวาบิคุกกันอ้าเนี่ยตะอ้าย่อวาบิไอ้จริงๆอย่างจม้าโอ้ high dose chemo ดิเนี่ยขานาโกเนี่ยเซลล์ดิอกตับไล่มั้ยโหแคนเซอร์เซลล์ดิป่ะเนาะตัดไล่ปี้ดินี่โอ้ CCU เด้มาท่าอ่ะมั้ยบาบรู้สรเอาไอ้เฉิงอ่ะอิมมูยังย่อนี่ดิโหอินเฟคชั่นนี่ဝင်ပြီးတော့ไอ้เฉิงมาခံမသိသေးွားနိုင်တယ်အဲ့လိုမျိုးป่ะเนาะအဲ့တော့ไอ้တဲ့มาနေရမယ်တလနေရမယ်နေပြီးရင်နေโอ้ကောင်းတယ်ဟိုခဏတော့ပြန်ရွေးထုတ်ထားတဲ့ stem cell တွေကိုခန္ဓာကိုယ်ထဲကိုပြန်ထည့်ပေးမယ်။အဲ့ဒီ treatment ကိုပေးမယ်။ဆိုတော့ကျမစဉ်းစားတယ်။အာအဲ့ဒါတော့ဟုတ်ပါပြီ။ထည့်ပြီးရေကျမဗမာပြည်ပြန်ရမှာ။ဟိုကိုယ်အိမ်မှာတော့ဘလောက်ထောက်တန်ရှင်းအောင်ထားရမလဲ။အပြင်ထွက်ကိုထွက်ရမယ်။ထွက်တဲ့အခါကျ infection ဝင်မယ်။ဝင်ရင်ကျမအကောင်းကြီးကနေသေးွားနိုင်တာပေါ့။ဆိုတော့လက်မခံဘူးပေါ့နော်။ကျမဟိုမိတ်ဆွေဟိုအမျိုးတွေနဲ့လည်းတိုင်ပင်ပြီးတော့နောက်ဆုံးညင်းလိုက်တာပေါ့မလုပ်ဘူးကျမဒီဟာမလုပ်ဘူးအဲ့ဆရာဝန်ကကျမဘလို့မှဖြောင်းဖြားလို့မရတဲ့အခါကျတော့ဒါဆိုရင်လည်းနေ့ကို second treatment ပေးမယ်နော်အဲ့တော့ဟိုဆယ်ရက်လောက်ဗမာပြည်ပြန်ကြခဏပြန်လိုက်ဆိုတော့ကျမပြန်လာတယ်နှစ်လခွဲကုပြီးတော့ဆယ်ရက်ပြန်လာတဲ့ချိန်မှာဆရာမကြီးကနေပြီးတော့ကျမကို booster လင်းစည်းပေါ့နော် booster လင်းစည်းဆယ်ထုပ်ကိုကျမမြင့်တာနဲ့တိုက်တယ်တိုက်တော့ကျမလည်းတောက်တာပေါ့တောက်တဲ့အခါကျတော့ဒီလင်းစည်းလေးကတော့ဗာလဲဆိုရင်ရိုးရိုးလင်းစည်းတဲ့နည်းနည်းခါးတယ်ပို့ပြီးတော့ခါးတယ်တမျိုးလေးပေါ့ရတာလीအဲ့နဲ့ကျမအဲ့ဒါကိုတောက်ပြီးတော့ပြန်သွားတယ်ပြန်သွားပြီးတော့သွေးစစ်လိုက်တဲ့အချိန်မှာကျမရေခုနကအမ်ဘန်းကကိုးကနေပြီးတော့ကျမ6ဖြစ်သွားတယ်ဟာအရန်အားတက်သွားတယ်ဟာဒီလင်းစည်းတော့ကောင်းတာပဲပေါ့နော်ဟိုပုံမှန်လဲတောက်လာတာပဲဒါဆိုတော့အဲ့စိတ်ကလည်းအရန်ပျော်တယ်ဆရာမကဖုန်းဆက်ပြီးကျမပြောပြဟာအဲ့ဒီအမ်ဘန်းကတက်လာပြီဒီအမ်ဘန်းက0ဖြစ်မှခန္ဓာကိုယ်ထဲမှာကန်ဆာဆေးကလုံးဝပျောက်သွားတယ်လို့သတ်မှတ်တာ哦ဆိုတော့ဆရာဝန်ကဒါမဖြစ်နိုင်ဘူးလို့ကျမကိုပြောတာအဲ့တော့သူ့ရဲ့ second treatment ကိုကျမထပ်ပြီးတော့ခံယူလေပေါ့ခံယူပြီးနောက်ဆုံးပြန်ခံဒီ November November လလောက်မှာကျမကိုပါလဲဆိုရင်ဘုံမဲရိုးပြန်စစ်တယ်အဲ့တော့ဘုံမဲရိုးပြန်စစ်လိုက်တဲ့အချိန်မှာအဲ့ချိန်မှာဘုံမဲရိုးကကျမထဲမှာရှိရဲ့ plasma ဆေးက 2% ပဲရှိတော့တယ်အဲ့ 2% ဒီ normal ပေါ့နော်အဲမရှိတော့ဘူးလို့အတိတ်ပဲရတယ်အဲ့ဆိုအရန်ဝမ်းသာသွားတယ်ဒါပေမဲ့လေအမ်ဘဲကတော့ရှိနေသေးတယ်အမ်ဘဲက9လောက်ရှိသေးတယ်အဲ့နဲ့ကျမလည်းဆိုပြောပြန်လာတော့ပေါ့ပြန်လာပြီးတော့အဲ့အတွဲမှာတော့ကျမဆေးကိုတော့ဆက်တောက်နေရတယ်အင်္ဂလိပ်ဆေးပေါ့နော်ဆက်တောက်ရတယ်ဒီကြားထဲမှာလည်းကျမလင်းစည်းကိုလည်းကျမတနည်းတပလင်းနှုတ်တယ် high dose နဲ့ပဲဆက်တောက်နေတာဆိုတော့အခုတည်းတည်းလည်းကျမအဲ့နှုတ်နဲ့ပဲတောက်ပါတယ်အဲ့တော့တောက်ပြီးတော့ကျမ January လောက်ပြန်သွားတယ်ဆိုလိုတာ treatment ယူပြီး9လလောက်ကြာမှာပေါ့နော်ကျမသွေးပြန်စစ်လိုက်တဲ့အချိန်မှာကျမရဲ့အမ်ဘဲ0ဖြစ်သွားတယ်ဆရာဝန်ကလည်းအရန်အံ့ဩပါတယ်ပေါ့နော်ဒါပေမဲ့သူထုတ်မပြောဘူးဆိုတော့ဘာလို့လဲဆိုတော့ကျမကို stem cell transplant ကိုလုပ်ခိုင်းတော့ကျမမလုပ်ဘူးနော်မလုပ်ပဲနဲ့ကျမဒီတိုင်းနေလိုက်တယ်နေလိုက်ပြီးတော့ပြန်ပြီးတော့ခုတ်လိုက်တာ m bank က0ဖြစ်သွားတယ်ဒါသွေးထဲမှာလုံးဝပျောက်သွားတာပေါ့ခုနကတော့ November လုံးကတော့ဒီချင်းစီထဲမှာရှိတဲ့ plasma cell တွေကလုံးဝကုန်သွားပြီကန်ဆာဆဲလုံးဝကုန်သွားပြီအဲ့လိုမျိုးလေးပေါ့နော်ဆိုတော့အခုတည်းထိလည်းကျမသွားကုနေတာအခု3ခါမြောက်ပေါ့စစ်တယ်မှာ m bank က0ပဲဖြစ်နေသေးတယ်
incurable disease ဖြစ်တဲ့အတွက်ကြောင့်မကြက်ဟိုပြန်လဲဖြစ်နိုင်တယ်နောက်စကန်ကန်ဆာတွေလည်းဖြစ်နိုင်တဲ့အတွက်ဒီဟာလေးကိုတော့အများအားကျွန်မတို့ဟိုအခုဒီလဲလင်းစည်းကိုဟိုက်ဒိုးစင်ပဲဆက်ပြီးတော့တောက်သုံးနေပါတယ်အင်္ဂလိပ်ဆေးတွေစိုက်ဖက်ဦးဒီလင်းစည်းတောက်ထားတဲ့အတွက်ဘာမှမပြင်းထန်တာမခံစားဘူးအစားတောက်လည်းမပြည့်ဘူးဒါမဲ့ကျွန်မကိုပေးတဲ့ ရောဂါမရှိတော့စေတော့ကူတယ်ဆိုတော့လူမမာလို့ထင်တာပေါ့နော်ကိုယ်သွေးလိုက်တဲ့ခါကျမှသူကနေကောင်းရင်လာတာမေးတာစိတ်ထဲမှာဒီလိုယုံနေတယ်ဒီလိုပဲပေါ့နော်သွားသွားလာလာနဲ့လှုပ်ရှားနိုင်နေပေါ့လုံနိုင်နေပေါ့နော်အဲ့လိုမျိုးလေးရှိတာပေါ့အင်္ဂလိပ်ဆေးတွေရယ်စိုက်ဖက်ကိုလည်းကျမမခံစားဘူးဒီကုန်းချုပ်နေနဲ့ကျမပြောချင်တာကတော့လေဟိုယောဂါဟာမဖြစ်အောင်တော့ကျမတို့ကခရူးဆိုက်ရမယ်ဖြ
ก็ตัวเนี่ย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 
ဟိုကိုယ့်ရဲ့ဟာကိုကိုယ့်ရဲ့ lifestyle ကိုပြန်ပြင်ရမှာပေါ့เนาะအဲ့ဒါတော့အရေးကြီးတယ်ဘာလို့ဆိုတော့ဈေးတစ်ခုကူးလိုက်ပြီဆိုရင်ကျမတို့ရှာထားတဲ့ငွေလေးတွေကကုန်သွားတာပဲဆိုတော့မဖြစ်စေချင်ဘူးဒီယောဂါကတော့ cancer ဆိုတာတော့လူတိုင်းသိတယ် cancer ဖြစ်ပြီเนาะဟာမဖြစ်နိုင်တော့ဘူးသေမှာပဲအနည်းနဲ့အမြန်သေမယ်ဆိုတဲ့ဟာလေးကရှိနေတဲ့အတွက်ကြောင့်ဒီကင်ဆာဆိုတဲ့ဟာခြားယောဂါတွေလည်းမဖြစ်အောင်တော့ကျန်းမာSky on your mind.